ကျွန်တော်နာမည်ကတော့မောင်မျိုးတင်ဖြစ်ပါတယ်။တက်ကြမျိုးတင်ဖြစ်ပါတယ်။အခုလက်ရှိထမ်းဆောင်တာတမ66လက်အောက်ခံဒနုဗျူ108ဖြစ်ပါတယ်ခင်ဗျ။ခါမ108ကတော့အင်အားစတက်လာတာ80လောက်ပါပါခင်ဗျ။အခုဒီမှာတိုက်ပွဲဖြစ်တာ15ရောက်20လောက်ကြာတယ်ဆိုရင်အခုလက်ရှိကတော့80 65 80လောက်ပဲရှိတော့မယ်လို့တော့ကျွန်တော်ဒါထင်မိတယ်ပေါ့။ကြားပြည်နယ်ကိုလာတော့ကတော့120အပြည့်လာပါခင်ဗျ။အဲဒီဟိုနေရာတိုက်ပွဲဖြစ်သေးဒီနေရာတိုက်ပွဲဖြစ်ကြာနေပဲ။ကျွန်တော်တို့လက်ရှိနောက်ကပို့တာရောဘာရောကြာလိုက်သေးလိုက်နေပဲ။အခုလက်ရှိဒီကိုစတက်လာတယ်။လွန်ကောကနေပြီးတော့စထိုးလာတယ်ဒီရွာမှာ80လောက်ဒါအင်အားရှိပါတယ်ခင်ဗျ။အခုတိုက်ပွဲကြာတာနဲ့ပါဆိုရင်80 65အဲ့လောက်ပဲရှိတော့ပါခင်ဗျ။အင်းအားတော့ယာရှိကြီးလည်းမရှိတော့ပါဘူးခင်ဗျ။ယာရှိတီးတော့ဆိုလို့ရှင်3ယောက်3ယောက်လောက်ပဲရှိတော့ပါခင်ဗျ။ 2NC တိုင်းမှုပဲရှိပါခင်။ခမ108စပြီးစစ်စင်ထိုးတော့စီဘူးကနေပြီးတော့ကျွန်တော်ရွှေတောင်တန်းကိုရောက်ခဲ့ပါတယ်ခင်ဗျ။အဲရွှေတောင်တန်းငယ်မြေရှင်းလင်းပြီးတော့ကျွန်တော်တို့ဒီ48ကိုကျွန်တော်တို့စပြီးတော့ရောက်ခဲ့ပါတယ်။48မှာကျွန်တော်တို့တညနှစ်ညပေါ့အိတ်ခဲ့တယ်အဲ့ပြီးတော့ကျွန်တော်တို့ဆက်လက်တောင်တန်းတွေကိုရှီတက်ပြီးတော့သွားခဲ့ပါတယ်ခင်ဗျ။အဲ့တောင်တန်းရှင်းရှင်းနဲ့ကျွန်တော်တို့4ရက်5ရက်လောက်ကြာခဲ့ပါတယ်။ကျွန်တော်တို့ဒီမော့ဆူမြို့ကိုကျွန်တော်တို့စဝင်ပါစစ်ကြောင်းနှစ်ကဒီမော့ဆူရဲစခန်းထဲမှာထားပါတယ်စစ်ကြောင်းတစ်ကကျွန်တော်တို့ဝေတောင်ခြေတိုင်မှာထားပါတယ်ခင်ဗျ။အဲ့မှာနေပြီးကျွန်တော်တို့ဒီမော့ဆူရဲ့နောက်ကျောတောင်ဘက်တွေကိုကျွန်တော်တို့တခါပြန်ရှင်းခိုင်းပါတယ်ခင်ဗျရှင်းခိုင်းပြီးအဲ့မှာကျွန်တော်တို့တိုက်ပွဲတွေဖြစ်ခဲ့ပါသေးတယ်ကျွန်တော်တို့အဲ့မှာဖြစ်ပြီးတော့ထိုင်တော်မူဖရားကုန်းမှာကျွန်တော်တို့စစ်ကြောင်းတစ်တစ်ကြောင်းနဲ့ကျွန်တော်တို့သွားထိုင်ခဲ့ပါတယ်စစ်ကြောင်းနှစ်ကတော့ဒီမော့ဆူရဲစခန်းထဲမှာပေါ့ကျွန်တော်အဲ့မှာစစ်ကြောင်းတစ်ဂုံးတစ်ဂုံးဖရားကုန်းတစ်ဂုံးမှာကျွန်တော်တို့ထိုင်ခဲ့ပြီးတော့ကျွန်တော်တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ကျွန်တော်တို့မိုးချုပ်သူကျွန်တော်တို့ကိုအရာ71လာပြီးကျွန်တော်တို့ခေါ်ပါတယ်ခင်ဗျခေါ်ပြီးကျွန်တော်တို့ဒဏ်ရာတဲ့စစ်တီနဲ့လူတွေတွေနဲ့အကုန်လုံးပြန်ထမ်းပြီးဒီမော့ဆိုရဲတခန်းထဲမှာတေသူကိုမိရှို့ပြီးတော့ရိုးတွေကောက်ထားရှိခဲ့ပါတယ်ခင်ဗျအဲ့မှာနေပြီးကျွန်တော်တို့နေမီရှင်းလင်းမှုဆိုပြီးတော့ကျွန်တော်တို့နှစ်ရက်လောက်အနားပေးပြီးတော့ကျွန်တော်တို့ဒီအိုက်ထိုင်တော်မူဘက်ကပဲကျွန်တော်တို့သွားခဲ့ပါတယ်51ကဲခမ108ကဲ35ရဲ84ရဲကျွန်တော်တို့ရှိတက်ခဲ့ပါတယ်ဒါပဲကျွန်တော်တို့က35ကတော့ဒီမော့ဆိုနောက်ချမ်းတောင်ဘက်တီမှာထိုင်ပါတယ်80တဲ့14ရဒီထိုင်တော်မူရဲ့ပရူဆိုဂျားထဲမှာထိုင်ပါတယ်ခမခမ108နဲ့51နဲ့ကကျွန်တော်တို့ဒီ14တင်တန်းချောင်းကြော်ပြီးတော့ကျွန်တော်တို့ဒီမက်ဆလောင်းစခန်းအဲ့ကိုညာတွင်ကြီးကျွန်တော်တို့ရှီတက်ခတ်ပါတယ်တိုင်ရင်နှင်းရင်ခမာရတ51ကတော့ဒီမက်ဆလောင်းရွာရဲ့ခုံအပေါ်မှာထိုင်ပါတယ်ကျွန်တော်တို့ဒီခမာ108ကတော့မဲဆလောင်းစခန်းအရှိမညာဘက်အိတ်ခဲ့ပါတယ်အိတ်ပြီးတော့မနဲ့လဲမိုးလဲလင်းလဲလင်းရောကျွန်တော်တို့လေးနှစ်ကိုရှီတက်ကရှီတက်ပါတယ်ခင်ဗျကျွန်တော်တို့အဲ50ဂျင်းနှမ်းဖျက်ဖို့အတွက်51နဲ့ကျွန်တော်တို့ခမား108နဲ့လေးနှစ်ကိုနဲ့မဲဆလောင်းစခန်းကြားထဲမှာကျွန်တော်တို့လှုပ်ရှားလှုပ်ပါတယ်ခင်ဗျဂျင်းနှမ်းဖျက်တဲ့အချိန်မှာတိုက်ပွဲဖြစ်ပါတယ်ခင်ဗျတိုက်ပွဲဖြစ်ပြီးတော့ကျွန်တော်တို့ခါခမ108ဝင်ထဲမှာတိုက်ပွဲဖြစ်ပါတယ်ခင်ဗျဖြစ်ပြီးတော့ကျွန်တော်တို့လိုက်ပို့ပြီးတော့51ဝင်ထဲကိုပို့လိုက်တယ်51ဆက်ထိန်သွားပါတယ်ခင်ဗျအဲ့အနေမဲဆလောင်းစခန်းမှာကျွန်တော်တို့နှစ်ညလောက်နေခဲ့ပါတယ်နေပြီး၄နှစ်ကိုဘက်ကိုကျွန်တော်တို့ပြန်ပြီးရှီတက်ပါတယ်အဲ့ဝင်မှာပဲကျွန်တော်တို့ရှင်းခိုင်းပါတယ်အဲ့ရနေပြီးတော့၄နှစ်ကိုမှာနှစ်ရက်လောက်နေပါတယ်အဲ့ရနေပြီးတော့ကျွန်တော်တို့ဒီမဲဆလောင်းစခန်းဘက်ကိုပဲကျွန်တော်တို့ပြန်ပြီးရှင်းလင်းပြီးတော့တ냐လောက်အိပ်ပြီးနောက်တစ်နေ့မှာကျွန်တော်တို့ဒီ14
တင်နှောင်း14ကာကင်းကုန်းကြောက်တောင်ကုန်းပေါ်မှာကျွန်တော်တို့တိုင်ရင်တရင်လုံးညနေ3နာရီလောက်ရောက်လာပါခင်ဗျ။ရောက်လာတဲ့အချိန်မှာတချင်းချင်းတကြီးကြီးနဲ့အတန်ကြားပြီးရောအဲ့ခုံးကဆရာကြီးကမှန်ဘလူးနဲ့ကြည့်တော့ဖရူဆိုဘက်မှာမီးရှို့တာလို့အတန်တော့ကြားပါတယ်ခင်ဗျ။မီးခိုးလုံးတွေတော့ကျွန်တော်တို့တိုင်ရင်လည်းမြင်ရပါတယ်ခင်ဗျ။အဲ့မှာစီဘုံတွေလည်းမီးရှို့တယ်၊ကွဲတယ်၊ပေါက်တယ်။တော့အုံးတချင်းချင်းနဲ့တော့မီးခိုးလုံးတွေတော့ကျွန်တော်တို့တိုင်ရင်မြင်ရပါတယ်ခင်ဗျ။ညနေ3နာရီလောက်တော့ရှိပါတယ်ခင်ဗျ။ကျွန်တော်တို့အဲ့ခုံးပေါ်မှာနေစဉ်ကာလတုန်းကကျွန်တော်တို့တီးတဲ့လောက်ကတော့ခမရ14ကဒီပြည်သူလူထုလိုင်းကားစီဘုံတွေပဲစီပေပါတွေပါပါတယ်လို့ပြောတမ်းကြားခင်ဗျ။အဲ့ခမရ14ကအကုန်လုံးခေါ်ချပြီးကြိုးတုပ်ပြီးတော့အရှင်လက်လက်မီးချို့တယ်လို့ကျွန်တော်တို့ခမရ18ကပြောတမ်းကြားပါတယ်ခင်ဗျ။အဲ့မှာပြီးစီးသွားတော့ကျွန်တော်တို့မဲဆလောင်းစခန်းကိုပြန်ပြီးတော့ပြန်မောင်းတင်ပါတယ်ခင်ဗျ။အဲ့မဲဆလောင်းစခန်းမှာ2ရက်လောက်တခါနေပြီးတော့ခမားတရားရှင်းနဲ့မာငါတရင်ပါပါတယ်ခင်ဗျ။နေဆာစခန်းအစည်းခံရတဲ့ဆိုပြီးတော့တိုက်ပွဲတွေဖြစ်ပြီးတော့ကျွန်တော်တို့အဲ့ကိုလေရင်နဲ့2ခေါက်တိုင်ရင်တင်းကို2ခေါက်ခေါ်ပါတယ်ခင်ဗျ။အဲ့မှာခေါ်ပြီး2ရက်လောက်ကျွန်တော်တို့ကြာပြီးတော့ကျွန်တော်တို့ဟတ်စကီးနဲ့နခေါက်ကျွန်တော်တို့လှိုင်းကောလေရင်ကွင်းကိုဓာတ်ရိုက်ချပေးပြီးကျွန်တော်တို့အဲ့ညာတွင်းမဲကျွန်တော်တို့ DCD ကျောင်းကိုကျွန်တော်တို့ရောက်ခဲ့ပါတယ်ခင်ဗျ။တိုင်းမူရဲမြထုံကဦးစီးပြီးတော့ကျွန်တော်တို့ဒီဝါစုပလိုင်းမှာထိုင်နေစဉ်ကာလတုန်းကဆိုင်ကယ်ကောင်းကောင်းနေဆိုရင်လဲကျွန်တော်တို့ဒီမိုးပြက်ဘက်ကိုတဲထုတ်ခိုင်းနေခင်ဗျ။စပားတွေဆိုလဲဒီတိုင်းပဲသူ့တင်ငယ်ချင်းဖြစ်မှာပေါ့။အဲ့မှာထမ်းပြီးတင်ပြီးတပည့်တွေကတော့ထမ်းတင်ဆိုလဲတင်ရတာပါခင်ဗျ။DCD အကြောင်းဆိုလဲရောက်တော့အတချိန်မှာဆိုလို့ရှိရင်သူပဲဒီလက်နှိပ်စက်ကြီးတွေခင်ဗျကျွန်တော်သူနောက်တန်းပြန်ပို့တာတွေတွေ့ရှိရပါခင်ဗျ။အဲ့သူဦးစီးပဲအဲ့ဝါစုပလိုင်းမှာကျွန်တော်တို့ဒီနေတဲ့အိမ်အရှိတ်ဘက်ဒီဘေးဘက်ဒီမလွတ်တဲ့တိုက်မှန်သမျှအကုန်လုံးကိုသူအမိန်ပေးပြီးရောကျွန်တော်တို့ငယ်သားတွေကိုသူကိုယ်တိုင်မီးရှို့ခိုင်းပါတယ်ခင်ဗျ။ဒီမိုးပြဲညောင်ဝိုင်းညောင်ဝိုင်းခုဘက်ဆိုလို့ရှိရင်ကျွန်တော်တို့ဒီရှောက်ကိုင်းဆန်ဆက်အဲ့မှာကျွန်တော်တို့တဲခဲ့ပါတယ်တဲခဲ့ပြီးတော့ကျွန်တော်တို့အဲ့ထဲမှာဆန်တွေကြိတ်ထားတာရှိပါခင်ဗျအဲ့မှာခါမရ108တိုင်ရင်မူရဲမြင့်ထွန်းဦးစည်းပြီးစက်နဲ့လှမ်းပြော်ပြီး၄နှစ်နဲ့ကိုကားတွေနဲ့တင်နေတာတော့တွေ့ပါတယ်ခင်ဗျနောက်2ရက်လောက်ဆိုပြည်သူလူထုအတန်ထွက်လာပါတယ်ခင်ဗျဒီဆန်နေကြတာတို့ဟောကြိုင်ကွာလဲလှမ်းပြောနေတာတို့ဒီလိုတွေအတန်ထွက်လာတာကျွန်တော်ကိုယ်တိုင်လည်းကြားပါတယ်ခင်ဗျာကျွန်တော်တို့ခမတရားရှိရွာတွေဘာတွေဝင်ပြီဆိုလို့ရှင်ကျွန်တော်တို့ဒီထမင်းမစားအောင်မတော့အောင်ဆိုရင်ကျွန်တော်တို့အချွေတွေဘာတွေတော့ကျွန်တော်တို့ဆိုင်တွေဘာတွေတော့ကျွန်တော်တို့ဖောက်ပါတယ်ခင်ဗျာဖောက်ပြီးအချွေတွေဘာတို့ယူတယ်ယူပြီးတော့မိုင်းတွေဘာတွေတော့ကျွန်တော်တို့တက်ကတော့ထောင်ပါတယ်ခင်ဗျာစကြောင်းတက်ကဟွာထုံထုံဝင်တယောက်ကတော့ဒီကင်းကြီးထုတ်ထားတဲ့အချိန်မှာဒီရတားတယောက်ပေါ့သူမေးမြန်းစစ်စစ်ပြီးတော့သူကျွတ်တုတ်ခေါ်ရဲခေါ်ပြီးတော့သူညောင်းထဲမှာမေးမြန်းစစ်စစ်ပါခင်ဗျမေးမြန်းစစ်စစ်တော့သူပြန်လာတဲ့အခါကျတော့သူတတ်လိုက်ပြီလို့တော့ကျွန်တော်ကိုပြောပါတယ်ခင်ဗျကျွန်တော်တို့ဒီရွာတွေကိုဝင်တော့မယ်ဆိုလို့ရှိရင်လက်နက်ကြီးတွေကို120တို့108တို့ဓာတ်တွေကိုသူတို့ဆယ်လုံးညုံးနေ6လုံးညုံးနေသူတို့ပြီးပါတယ်ပြီးပြီးတော့အဲ့ရွာထဲတွေကိုကြောက်အောင်ဆယ်လုံးညုံးနေပြီးပြီးပြခိုင်းပါတယ်ခင်ဗျမြို့တစုံတစုံကို5လုံး6လုံး4လုံးအဲ့လိုပြခိုင်းပြီး3 4စုံတော့ပြစ်ပြီးပါကျွန်တော်တို့တိုင်ရင်တွေကစပြီးတော့ဝင်ပါတယ်ခင်ဗျတော်တောင်တိုက်ပွဲမျိုးတွေပါ ਈ ဆိုရင်တော့ဟိုလင်းရင်လာတာတော့မတွေ့ခဲ့ရပါဘူးခင်ဗျဒီတိုင်းများလာပြီတိုင်းဝင်လုံးလာပြီပြုလာပြီဆိုရင်အထက်ကတိုင်းမှုနဲ့ဖြူအောင်မှုတို့တက်မောင်မှုတို့ဒူးချုပ်တို့နဲ့ဆက်သွယ်ပြီးတော့6လုံးချင်း10လုံးချင်းပြီးပြီးတော့ဇင်းရီကိုတောင်းဆိုခေါ်ပါတယ်ခင်အဲ့ဒီအချိန်မှာလွတ်လိုက်ပြီဆိုလို့ရှိရင်လက်ပြခေါ်ထားပြီးလာတော့မယ်တာသမီတွေတေချာဝင့်နေပါဒီလိုပြောဆိုပြီးတော့လင်းရင်35 40လောက်ဆိုရင်မိနစ်35 40လောက်ဆိုရင်လင်းရင်ရောက်လာပါခင်တ
တက်တွေမှာတော့ကျွန်တော်အဲ့စီးဝါးတွေတော့ကျွန်တော်တွေးမိပါတယ်ခင်ဗျာအခုကျွန်တော်တို့ရှိကဝီယန်လင်းတတသူတုံးတာပြီးကန်းနေတာတော့ကျွန်တော်တွေးရပါခင်ဗျာပြည်သူလူထုတွေဆန္ဒတွေပြတာတို့ဘာတို့ညာတို့ဆိုလို့ရှိရင်တိုက်ပေါ်ကြီးကနေပြီးတော့ကျွန်တော်တို့တနတ်ဒီနဲ့ပြစ်တယ်ပြည်သူလူထုစရိုက်ပါရင်နဲ့ပြစ်တယ်နော်ဟိုကရင်မတိုင်းဗမာမဲဟိုအိမ်နေမိရှို့တယ်ဘာမဆိုင်ညာမဆိုင်နဲ့နော်ဟိုကျွန်တော်တို့အာနာသိမ့်နေဆိုရင်လည်းအာနာထိမ့်ထားတယ်ဆိုရင်လည်းဒီလိုမလုပ်သင့်ဘူးပေါ့ဒါပေမဲ့ကျွန်တော်တို့လည်းဘာကြောင့်ဒီစစ်မှုထမ်းတာကိုဘာကြောင့်ဆက်ထမ်းခြင်းနေတာလဲဆိုတာကိုကျွန်တော်သိတယ်ပြည်သူလူထုပေါ့ညင်မနှိမ့်ဆက်တာများလောင်းအကြည့်တော့ကျွန်တော်မျက်စီထဲမှာလည်းကိုယ်တိုင်တွေ့မြင်လာရတော့လဲကျွန်တော်လည်းတမတော်ထဲမှာကျွန်တော်မထမ်းဆောင်နေတင်တော့ခင်ဗျစိတ်ကုံလာပြီခင်ဗျပြည်သူလူထုကိုညှဉ်းပန်းနှိပ်စက်အိမ်နေမိချို့ဆိုတော့ကျွန်တော်လည်းဟိုစစ်တပ်ထဲမှာမထမ်းဆောင်နေတော့ပါခင်ဗျ